ဒါကတော့ရန်ကုန်မြို့ဆုလိဖျားလမ်းပေါ်မှာဖေဖော်ဝါရီလ18ရက်နေ့ကပြုလုပ်ခဲ့တဲ့အာဏာသိမ်းစစ်ကောင်စီကိုကန့်ကွက်ဆန္ဒပြခဲ့တဲ့မြင်ကွင်းဖြစ်ပါတယ်။ဒီဆန္ဒပြပွဲဟာအာဏာသိမ်းကောင်စီရဲ့ပထမဆုံးအကြိမ်ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲအပြီးနောက်တစ်နေ့မှာပြုလုပ်ခဲ့တဲ့ဆန္ဒပြပွဲလည်းဖြစ်ပါတယ်။စစ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံအနှံ့မှာဖြစ်ပေါ်ခဲ့တဲ့ဆန္ဒပြပွဲတွေထဲမှာတော့လူဝင်ကအများဆုံးဆန္ဒပြပွဲလည်းဖြစ်တယ်လို့ရန်ကုန်မြို့ကံတွေကပြောပါတယ်။ထူးခြားတာကတော့ဆန္ဒပြပွဲလူဝင်ကအတောင်တင်းဆုံးအချိန်မှာစစ်အာဏာသိမ်းကောင်စီကဖမ်းဝရမ်းထုတ်ထားတဲ့88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ရဲ့အတန်ဖိုင်မိန်ကုန်းကိုဖွင့်ပေးခဲ့တာပဲဖြစ်ပါတယ်။အခုဆန္ဒပြပွဲဟာစစ်အာဏာရှင်စနစ်ကိုဆန့်ကျင်ခဲ့တဲ့မျိုးဆက်30ပေါင်းစည်းထားတဲ့ဆန္ဒပြပွဲဖြစ်ပြီးခေါင်းတွဲကိုဖြုတ်လိုက်တာနဲ့အလုံးမလုံတော့တဲ့ခင်မဟုတ်တော့ကြောင်းအောင်မြင်မှုရဖို့ဆိုတာလူတိုင်းမှာတာဝန်ကိုယ်စီရှိတယ်လို့ကိုမင်းကိုနိုင်ကပြောခဲ့ပါတယ်။အဲ့ဒီအာဏာလူစစ်ကောင်စီရဲ့အမိန့်လေးညွှန်ကြားချက်တွေထုတ်ပြန်ကြေညာချက်မှန်သမျှအားလုံးကိုညှင်းဆန်ပါပါကို့ဒေတာကိုလုံခြုံမှုယူရမယ်ကို့အချင်းချင်းစောင့်ရှောက်ကြမယ်ဒီလိုသွားကြပါလိမ့်မယ်ဒါဒီအားလုံးဟာ CDM ရဲ့အဓိပ္ပာယ်မှာပါဝင်ပါတယ်ကောင်းပါပြီနောက်ဆုံးကြွေးကြော်ပါမယ်ကျွန်တော်တို့တွဲအားလုံးမှဆက်ကောင်းပါတယ်ဆိုတာကိုသဘောညီကြဖို့ပါကောင်းတဲ့ကိုဖြုတ်လိုက်ပြင်မဲ့တွဲအားလုံးမှဆက်ကောင်းပါပါတယ်အေးတော်ဘုံအောင်ရမယ်အေးတော်ဘုံအောင်ရမယ်အေးတော်ဘုံအောင်ရမယ်88မျိုးဆက်ကျောင်းသူမန္နီလာသိန်းကလည်းရန်ကုန်မြို့လေကမြို့တော်ခမ်းမရှိမှာ1988ခုနှစ်ကသွေးမြေကြားခဲ့တဲ့နေရာဖြစ်ပေမဲ့ဒီနေ့ဒီချိန်ခါမှာမျိုးဆက်တဲ့လူငယ်တွေရဲ့သွေးမြေအကြမခံနိုင်ဘူးလို့ပြောပါတယ်ပြည်သူလူထုရဲ့တောင်းဆိုနေတဲ့ CDM လှုပ်ရှားမှုအောင်မြင်ဖို့အတွက်ပြည်သူဝန်ထမ်းတွေအနေနဲ့ရုံးမတက်ပဲရုံးထွက်ပေးပါလို့လဲမန္တလေးသိန်းကတောင်းဆိုခဲ့ပါတယ်။အဲဒါနဲ့လည်းညီလာသူနိုင်မှာတမလားနိုင်ရဲ့တမလားတာသမီးရဲ့အနာကျဲ့ပေါ့လေအားလုံးရှိတယ်။အဲ့ဒါပါလေဝင်တယ်။အဲဝင်မဲ့အဲဝင်မဆုတဲ့အင်္ဂါရတာမှရှိတဲ့ပြည်သူဝင်ရပြည်သူဝင်ရအားလုံးကိုကိုယ်ရည်ရဲ့အနာကျဲ့ကြာပါဖို့အတွက်ရုံးမတက်ပဲအဲ့ပါလို့နေလေးကပါလို့တမကြီးကအားလုံးမကြောက်ပါဘူး။အခုဖြစ်နေတဲ့ဆန္ဒပြပွဲဟာဓမ္မနဲ့အဓမ္မရဲ့ရင်ဆိုင်တိုက်ပွဲဖြစ်တယ်လို့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေဗဗဲရန်မြို့နယ်ကိုစလေအဖြစ်ရွေးကောက်တင်မြှောက်ခံရတဲ့လွှတ်တော်ကိုစလေကိုစီတူမောင်ကဟောပြောခဲ့ပါတယ်။ဒါလည်းဆိုတော့ဒီပွဲကတရားမှုနဲ့မတရားမှုဓမ္မနဲ့အဓမ္မသာတိုက်ပွဲဖြစ်တယ်။အဲဒီတော့ကျွန်တော်တို့လူငယ်တွေဟာအမှန်တရားကိုမျက်နှိုးတဲ့တရားမျှတမှုကိုလိုလားတဲ့လွတ်လပ်မှုအတွက်တိုက်ပွဲဝင်နေတာဟုတ်တယ်မလား။မင်းကဆန္ဒပြပွဲဟာလူတန်းစားပေါင်းစုံပါဝင်တဲ့စစ်အာဏာရှင်စနစ်ဆန့်ကျင်ဆန္ဒပြပွဲလို့ပြောနိုင်ပါတယ်။ဆန္ဒပြသူတွေဟာရန်ကုန်မြို့ကအထင်ကြီးလေတန်းမြေနီကုန်းပတ်ဝန်းကျင်နဲ့နိုင်ငံတကာတိုင်ယုံတွေရှေ့တွေမှာလည်းစစ်အာဏာရှင်စနစ်အလိုမရှိကြောင်းအော်ဟစ်ဆန္ဒပြခဲ့ကြပါတယ်။ဒီဆန္ဒပြပွဲမှာလေကြောင်းလိုင်းဝန်ထမ်းတွေလည်းပါဝင်လာပါတယ်။လေကြောင်းလိုင်းတွေပါတယ်။ပြီးရင်ကျွန်တော်လေကြောင်းဆိုင်ရာအဖွဲ့အစည်းတွေဆောင်နေပါပါတယ်ကျွန်တော်ကလေကြောင်းလိုင်းတခုလည်းမဟုတ်ဘူးလေကြောင်းလိုင်းကြီးကျွန်တော်လေကြောင်းနဲ့ဆက်ဆက်နေတဲ့အဖွဲ့အစည်းတွေလေကြောင်းထိန်တွေကျွန်တော်လေကြောင်းနဲ့ပတ်ကျွန်တော်ဒီ control tower ထိန်နေခံရတဲ့ဝန်ထမ်းတွေသူတို့ကိုတောင်းပြီးကျွန်တော်လာတာဖြစ်ဒီ civil disobedience ပေါ့နော်ညီမတို့ဝန်ထမ်းတွေညီငယ်တို့အစိုးရဝန်ထမ်းတွေဒီဆက်ရန်ရရက်သွားအောင်ညီမတို့ရှင်းပြပါလေအဲ့ဒါမှသာညီမတို့မလို့ရင်တဲ့အာဏာရှင်စနစ်ကိုညီမတို့တက်တက်နိုင်ဆုံးတိုက်ထုတ်နိုင်ပါပါကျွန်တော်လေးချက်ကလုံးဝအောင်ပြောဆုံးသွားပါတယ်ညီမတို့အရင်လို88ကိုလည်းပြန်မရောက်ချင်ပါဘူးညီမတို့မျက်စိပိတ်နားပိတ်နေခဲ့ရတဲ့ဘဝတွေကိုပြန်မရောက်ချင်ဘူးညီမတို့လိုချင်တာအစီအစိမ့်တွေပေါ့ညီမတို့လိုချင်တာဒီအစ်အာနာရှင်မလိုချင်ဘူးဒီမိုကရေစီပြန်လိုချင်ပါတယ်လွတ်လပ်တဲ့ဘဝကိုပြန်ပြီးတော့ရချင်ပါတယ်စစ်အာနာရှင်စနစ်စန့်ကျင်ဆန္ဒပြပွဲမှာအငှားယဉ်လိုင်းမောင်းသူတွေလည်းပါဝင်တယ်လို့ Generation Z လူငယ်တွေကရန်ကုန်မန်းလေးနေပြည်တော်လိုလမ်းမကြီးတွေမှာစစ်အာနာရှင်စန့်ကျင်ရေးစာရန်ရေးထိုးတဲ့လှုပ်ရှားမှုတွေလည်းပါဝင်လာပါတယ်အဓိကတော့ကျွန်တော်တို့လူငယ်တွေကတော့ကျွန်တော်ရဲ့အနာဂတ်အတွက်ကိုစစ်အာဏာရှင်ကိုကျွန်တော်တို့လိုမရှိလို့ဒီကမ်ပိန်းကိုကျွန်တော်လုပ်ရခြင်းဖြစ်ပါတယ်ဒါကတော့ February 18ရက်နေ့ကပြုလုပ်ခဲ့တဲ့စစ်အာဏာရှင်စနစ်ဆန့်ကျင်ရေးဆန္ဒပြပွဲတွေကိုစူးစီးတင်ပြခဲ့တာဖြစ်ပါတယ်ကျွန်တော်ကကိုကြည်ပါဒီသတင်းတွေကို RFA ရုံးတည်ရှိတဲ့ American ပြည်ထောင်စု Washington DC ရုံးချုပ်ကနေစူးစီးတင်ပြခဲ့တာဖြစ်ပါတယ်ခင်ဗျာ